ပြောတယ်ပြောပြောပါလေကျွန်တော်ကဘယ်လိုပြောပြောသေးချင်တာတို့ကိုကားပေါ်တက်တဲ့ခီးတွေကလုံးဝဟိုကားပေါ်ကားပေါ်တက်လိုက်တယ်တက်လိုက်ပြန်တယ်ပြန်ဆင်းသွားပြီဆိုရင်ပျော်ရွှင်မှုနဲ့ပဲဆင်းရင်အဲဒါမဲရှော့ကိုပြီးတော့လို့အဲတခုကိတိတစ်စိတ်တည်းမှာကိတိတော့ဖြစ်တာမျိုးလို့ပြောဘလို့ရှင်ပြောပြောရှင်နေနေပဲအဲတက်လိုက်အာစီဝါအာဒီကစီရတဲ့အစင်းပြေတဲ့ပြောအဲ့လိုပြောပြောရွှင်မှုတွေမျက်န
တို့စိတ်ချမ်းသာရင်ကြည့်တာကျွန်တော်တို့တော့ဟိုလူကြတွေဖြစ်ဖြစ်များတွေဖြစ်ဖြစ်ကျွန်တော်တို့ဘာမှဖြစ်ပါဘူးไอ้ดีหายเลยတော့မရှိဘူး။ရှိဦးတာဘယ်လိုလဲကွာ။ကျွန်တော်အဲ့လိုမီးမီးဆိုလဲကျွန်တော်ရောင်စုံရောင်စုံလေးတွေကြိုက်တယ်။အဲ CP ရောင်စုံပေါ့။အဲ့မျိုးတွေတော့လိုက်ပြီးတော့ဆင်ဆင်နေ။ဆင်ပြီးတော့အဲဒီမီးကာလာဒီကာလာအရင်ရိုင်းဝိုင်းဆိုလဲကလာဖျားပွဲလဲလို့ပါမျိုးဖြစ်သွားတာပေါ့။အဲ့မျိုးကိုလေကိုကြိုက်တဲ့ရောင်လေးတွေကိုအဲ့မျိုးဟုတ်လိုက်တွဲတွဲတာပေါ့။အဲ့မျိုးဒီဟိုလေးလှုပ်လိုက်ဒီလိုလေးလှုပ်လိုက်နေ။အဲ့လိုမျိုးလေးလှုပ်ဟုတ်ကဲ့နေခင်ပိုင်းလဲဒီမနက်ပိုင်းကျတော့နည်းနည်းလေးဘယ်လိုပြောမလဲဟိုအေးလဲမအေးဘူးပေါ့မြူလဲမမြူသိရအဲ့လိုလူပေါ့အလဲလဲအတိုင်းမပေါ့လို့လဲပေါ့အဲ့လိုမျိုးလေးပို့ခုဖီလေးနဲ့ဖီတချင်းလေးတွေပဲတခါရတဲ့အသက်ကွဲနေတဲ့အချင်းလေးအဲ့လိုမျိုးလေးပေါ့ညနေညနေလဲပိုင်းကျတော့ကျတော့ဒီနေခင်ပိုင်းကျလူပါတယ်လေလူပါကျတော့အဲ့ချိန်မှာဆိုငယ်နည်းနည်းမြူတာပေါ့အဲ့လိုမျိုးလေးပေါ့။ညာဘက်ဆိုရင်တော့ဘုံနိုင်ကြပါတယ်ခိုင်ရန YB က 331 ခေတ္တပြင်းတော့မိဒရီလိုက်မှာမောင်းနေပါလေ။နောက်ပိုင်းတက္ကသိုလ်ကရင်ပြောကျွန်တော်တို့မော်တင်ဒီတင်ရေးလာတာပေါ့။အဲ့လိုပြည့်စွဲနေပါလေ။ဘူတောင်လဲကတက်တဲ့ဘူတောင်လဲမှာဆင်းသွားပါဘောနော်။ခြာတိတ်လေးတွေပေါ့။အဲကောင်လေးတွေ။အာဓာတ်ပုံရိုက်ပြီးတော့အာသူတို့ဖွဲ့လိုက်ပေါ့။ငွေချင်းဖွဲ့လိုက်တင်လိုက်တာပေါ့နော်။တင်ပြီးတော့ဟိုကလဲရောက်နေတယ်တို့။ဟိုဘယ်လိုပြောရမလဲဗာလဲ။YB အရင်21ပေါ့နော်ကျွန်တော်တို့တစ်သုံးနေမပြောင်းခင်က21အပတ်နဲ့ရောဗါလဲသူရေးထားပါတယ်ဘယ်လိုလဲစာသားလေးကချစ်စရာလေးပါပဲသူရေးရည်တွေရတဲ့စာကလပ်တွေရောက်နေတယ်လို့ပဲ YB က21လေးရဲ့ဆိုပြီးတော့အဲ့လိုမျိုးပေါ့နော်သူတို့အဲ့လိုတင်လိုက်တဲ့အချိန်မှာဟိုကိုပထမတော့ကိုလည်းမသိပါဘူးသူကမသိတော့အာတငယ်ချင်းတွေတို့ဟိုမှာပြတော့ဟျောင်းနေမင်းကအဲ့လိုမျိုးတက်လာတယ်ဟောကိုတော့မယုံဘူးဟောအဲ့လိုမျိုးဖြစ်သွားပါလားပေါ့ဟောအဲ့နဲ့အေးပျော်ပျော်တော့တော့ကိုလည်းเนาะဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကိုကတော့အဲ့လိုအဲ့လိုမျိုးဘယ်လိုပြောရမလဲဆိုလိုင်းပေါ်မှာအဲ့လိုရောက်ပြီးတော့အဲ့လိုဟိုကိုစီးရခီးတယ်ကအဲ့လိုမျိုးကိုအဲ့လိုမျိုးဘယ်လိုပြောရမလဲညာလားအဲ့လိုမျိုးကိုလည်းပျော်တော့ဗောနော်အဲပျော်တကယ်ပျော်ပါတယ်ကျွန်တော်ကဘယ်လိုပဲဆိုပျော်သေးချင်တာကိုသူတို့ကိုကားပေါ်တက်တဲ့ခီးတယ်ကလုံးဝဟိုကားပေါ်တက်လိုက်တယ်တက်လိုက်ပြီးရတယ်ပြန်ဆင်းသွားပြီဆိုရတယ်ပျော်ရွှင်မှုနဲ့ပဲဆင်းရင်အဲဒီမဲရှော့ပြီးတော့လို့အဲတခုကတိသိတဲ့မှာကတိတော့ဖြစ်တာမျိုးလို့ဘလို့ရှင်ပျော်ပျော်ရွှင်ရွှင်နေနေပဲအာတက်လာရင်အာဆင်းသွားအဓိကဆေးရအဆင်ပြေတဲ့ပျော်အဲ့လိုပျော်ရွှင်မှုရဲ့မျက်နှာမျိုးပဲလို့ရှင်လေအကိုကားပေါ်ဆင်းသွားခီးတဲ့အကုန်လုံးပါပဲဘာလို့မဆိုအဲ့လိုမျိုးလေအင်းတတန်းထဲတော့မှအတက်ကဟိုမောင်းတဲ့တတန်းကြီးတောင်ကြီးနေရောအဲမောင်းကလေးအောင်ကိုကျွန်တော်
ကျွန်တော်ဘယ်ကားမဆိုမောင်းနိုင်ပါတော့အဲ့လိုတက်တက်ရခက်ခက်ပြအလှအဲ့လိုမျိုးလှတော့ပါပဲကျွန်တော်ဆင်းတယ်ဘယ်ကားမဆိုမောင်းနိုင်ပါကျွန်တော်မောင်းခဲ့တဲ့ကားမှန်တယ်ဗျာအကုန်လုံးအဲ့လိုမျိုးလေးကိုကြိုက်တယ်ဘယ်လိုပုံစံမျိုးလေးတွေအဲ့လိုမျိုးလိုက်ဆင်တယ်ဗျာ ID ဟာရေတော့မရှိဘူးပါရှိဘူးဆိုတော့ဘယ်လိုလဲကွာကျွန်တော်အဲ့လိုမျိုးမီးမီးဆိုလဲကျွန်တော်ရောင်းဆောင်ရောင်းဆောင်လေးတွေကြိုက်တယ်အဲ့ CP ရောင်းဆောင်ပေါ့အဲ့လိုမျိုးလေးတွေလိုက်ပြီးတော့ဆင်းတယ်ဆင်းပြီးတော့အဲဘီဘီကာလာဒီကာလာအရင်ရိုင်းဝိုင်းဆိုလဲကလာဖရားပွဲလေးလို့ပါမျိုးဖြစ်သွားမှာပေါ့အဲ့မျိုးကိုကြိုက်တဲ့အယောင်လေးတွေကိုအဲ့မျိုးဟုတ်လိုက်တွဲတာပေါ့အဲ့လိုမျိုးဒီဟိုလေးလှုပ်လိုက်ဒီလိုလေးလှုပ်လိုက်နဲ့အဲ့လိုမျိုးလှုပ်ကိုကတော့မသိပါဘူးကိုကတော့ကိုကြိုက်တဲ့အယောင်ကိုအဲ့လိုမျိုးပုံစံမျိုးပဲကိုကဆင်းတယ်အဲ့ဒီစကိုလိုက်ဆိုလဲအဲ့လိုမျိုးစကိုအောင်လှုပ်ကြည့်လှုပ်တာပေါ့နော်ဒါမှမဟုတ်ကိုလည်းတစ်ခါကြရင်တော့ဟိုကြည့်ပြီးတော့ကိုလည်းလှုပ်ချင်တာပေါ့ဘယ်လိုပုံစံမျိုးလှုပ်ချင်တယ်ဒီလိုပုံစံမျိုးလှုပ်ချင်တယ်အတွေးထဲမှာတွေးကြည့်တယ်အဲ့လှုပ်တာမှ short ဖြစ်မှာလေကြောက်တယ်ဘောမဲနေခင်းပိုင်းလဲဒီမနက်ပိုင်းကျတော့နည်းနည်းလေးဘယ်လိုပြောမလဲเอ LMA อูมิวเลมิวติอ่ะเออดูปอบอเลละไดมาปอบมิวเลเนาะเอออะไรโนดิโกกูฟีลีเนี่ยฟีดิชินลีดิเว้ยเออตะคายเนี่ยอะเตก้วยเนี่ยอะชินเอออะไรโนดิห่วงเอเนเนเนเลบันจ้ะတော့จ้ะတော့ดิเนเกมแม่จ้ะหลุป้าเลยหลุป้าจ้ะတော့เอชมาซะเนเนมิวดาวะเอออะไรโนดิก็ญาบ้านဆိုရင်တော့บုံနိုင်เจ็บอ่ะตะคายเนี่ยကြုံတော့မကြုံဘူးတခါကိုကတော့အားနာတော့ပေါ့သူတို့မပြောရင်မှတခါညံ့တော့ကိုလူကြီးပိုင်းနေပါလေကြာလူကြီးပိုင်းနေကြတော့ဒီခစ်နဲ့သူတို့ကြောက်ဒီတရှင်းတွေတခုမှဆိုရင်ဗျာ red တရှင်းတွေပါဆိုမှပါညာဆိုရင်နားမလဲဘူးဗျာအဲကြောင့်ဆိုပါဆိုလို့ဆိုမှမသိဘူးဆိုခေလူကြီးကပြောတော့ပေါ့အဲသူတို့အဲ့လိုမျိုးကြာရှိတဲ့ခါကြတော့ဟိုသူတို့လည်းအားနာတော့နော်တခါညံ့ကိုဖွင့်လိုက်တဲ့တရှင်းကပါတရှင်းတွေဖွင့်လို့ဖွင့်မှမသိဘူးဆိုဖိုးကြီးပါအဲ့လိုမျိုးကြီးရှိတခါညံ့တော့ဟိုရှင်းနဲ့ရှင်းနဲ့နှောင်းနဲ့ဟိုခင်မီနှောင်းပြီပေါ့အဲတချင်းလေးမျိုးပေါ့တခါရတဲ့ကာဘာဆိုတဲ့တချင်းလေးပြန်ပြီးတော့ဖွင့်တော့အဲ့လိုမျိုးတော့ကျွန်တော်လည်းဟိုလူပေါင်းအများကြီးနဲ့ဆက်ဆံတခါရမမှန်းမိဘူးပြအဲအဆောင်တီးတဲ့လူကတော့တီးတယ်ကိုကတော့မတီးဘူးခါရဟာကိုကြီးအဲသူတို့မိတ်ဆက်ပါအော်ဟုတ်ကဲ့ပါအဲအဲ့လိုမျိုးပေါ့တခါရကိုကသူတို့ဟိုမတီးတာတော့မဟုတ်ဘူးအဲမှန်းနိုင်တာပေါ့လူအများကြီးနဲ့ကိုကဆက်ဆံရတဲ့တခါကျတော့အဲ့လိုမျိုးတခါရတော့မြန်စီနေတဲ့ပုံစံမျိုးခီးတဲ့ကျွန်တော်ညာပိုင်းလောက်ပါပဲညာပိုင်းကျတော့ကိုနဲ့မတီးရလို့တော့မရှိဘူးညာပိုင်းကျတော့ဘာဖြစ်လို့ဆိုတော့ဒါကိုကပုံမှန် run နေတဲ့အချိန်ဟိုဒီခီးတွေကညာဘက်မှာပြန်နေဒီကားကဘယ်ချိန်မချိန်ရောက်လို့ဆိုတော့သူတို့ကသိတယ်အဲအဲ့လိုမျိုးသူညာပိုင်းလူတော့ပဲကိုကဘယ်လိုပြောမလဲဆိုတော့သူတို့နဲ့ပဲကားပြောအဲ့လိုမျိုးဖြစ်တာပေါ့နေခင်းပိုင်းကျတော့ဟိုကားတွေကရမ်းများလေးဒီမှာကျတော့အဲ့ရမှန်နိုင်တော့အာရသူကဟာကိုကြီးရေဆိုတော့ကိုမအော်ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးကသူတို့မျောမှာတခါကျရင်ကိုကသတိမထားနိုင်တော့လူအရန်များတဲ့ခါကျတော့ဒီကြောင့်နဲ့တောင်ပြောမယ်စကားမပြောဖြစ်တယ်အဲ့လိုမျိုးလေးပေါ့မိသားစုလူလည်းသဘောထားရတယ်ဒါကိုထမင်းရှင်လူလည်းသဘောထားရတယ်ကျွန်တော်ကဘာဖြစ်ဆိုသူတို့စိတ်ချမ်းသာရင်ပြီးတာပဲကျွန်တော်ကကျွန်တော်ကဟိုလူကြီးကြီးဖြစ်တယ်မြားကြီးဖြစ်တယ်ကျွန်တော်ကတော့ဘာမှဖြစ်ပါဘူးအော်ပါတင်ညာဆိုသူတို့တော့ဘလိုပဲဖြစ်သူတို့ကိုပေါ့ကောက်ကားပေါ်တက်လိုက်တာနဲ့စေချမ်းသာပြီးတော့အဲ့လိုမျိုးပျော်ရွှင်မှုပဲကျွန်တော်လိုချင်တယ်အဲ့လိုမျိုးဘယ်လိုပြောမလဲတစ်ခါကျရင်တော့ဗျာဟိုစိတ်ကတိကတော့ဖြစ်တဲ့အချိန်လေးတော့ရှိတော့တယ်တစ်ခါကျရင်တို့ဘူကလန်ပြောလိုက်တာအတန်ကြေးကြီးပြောလိုက်တဲ့ခါကျရင်တော့ပြောတဲ့အချိန်ခဏပါတယ်တစ်ခါကျရင်တော့အားနာတယ်ဟိုဘယ်လိုပြောမလဲတင်းကြီးခံရတော့ကွာဟိုတစ်ခါကျရင်တော့ဟိုချုပ်ခီးတဲ့ဆိုလည်းကောင်းပြောစရာတော့မလိုပါဘူးသူစိတ်တဲ့နဲ့သူအလိုက်တည်တည်နဲ့နောက်သူရဲ့နောက်မှာဟိုလူတလောက်ကျက်တယ်သူစင်းရမမှတ်နိုင်သူသိတယ်တူသွားတာရေချိုးကြတော့လေဒီပေါက်ကြီးမှာပဲကွယ်တော့ဒီမှာကျတော့အပေါက်ပေါက်ပိတ်သွားတယ်ဆိုအစင်မပြေတော့လေဟိုကျွန်တော်လိုင်းမှာကျတော့လူကများတော့လူရမ်းများကကျတော့ဒီပေါက်လေးပိတ်သွားရင်သူတော့ခီးတဲ့ကြည့်လိုက်ဟောလူများနေတယ်လို့ထင်တယ်အမှန်တော့နောက်မှာတော့ဟောင်းလောင်းကြီးပါပဲဒါပေမဲ့ကိုယ်ကမပြောပါဘူးဒါပေမဲ့တစ်ခါတည်းရတယ်ပြောလိုက်တယ်ပြောလိုက်တဲ့အချိန်မှာဟိုကွာရူရဲပြောတာပဲဒါမှဒေါသတန်မလို့ပုံစံမျိုးပါသွားတဲ့ခါကျတော့သူတို့អော်တယ်လို့ဟောက်တယ်လို့ဖြစ်တော့ကိုပြောတော့ခဏပါပဲကွာအားနာတယ်ဗျာနော်အဲအဲ့လိုမျိုးပေါ့စိတ်ထဲမှာတော့ဘာမှမရှိပါဘူးသူတို့နောက်ပဲတူစီစီရှေ့ပဲတူစီစီကိုကတော့ဒါမဲ့ပြောတာတော့ပြောလိုက်တာပဲဒါမဲ့သူတို့စိတ်ချမ်းသာရင်ပြီးတာပဲကိုကတော့ဘာမှတော့မပြောပါဘူးဟိုတခါတည်းရရင်တော့ဟိုကျွန်တော်တို့ကျတော့ဗျာဟိုမနေ့ရုံးချင်းယနေ့ရုံးချင်းပေါ့အဲ့ချင်းလေးပဲလူကြကြတာပါအာဘယ်လိုင်းမဆိုပါပဲတနေခင်ပိုင်းကတော့ဘယ်သူမှမရှိဘူးတခါကျရင်တယောက်ပဲနှစ်ယောက်နှစ်ယောက်တော့မောင်းနေကြတာပဲဟိုအဲလိုမျိုးဟ
ဟိုနောက်ဆုံးနောက်လေးနည်းနည်းတိုးစီးပြီးပါဆိုတော့ဟိုဥမာဟိုတက်တော့တက်နေတာပဲဟိုတိုးတာသူတို့လည်းတိုးခွေနေပြီဟိုနောက်ဆုံးနေဝင်ပြီမင်းကမရတဲ့ဆုံးတော့ဒါမှမဘလူးပဲဖြစ်ဟိုရတော့ညာညာပေါ့ဗျာနောက်လေးတော့နည်းနည်းလေးတိုးပြီးကြပါပါညာပေါ့အဲအဲ့လိုရောအော်တော့မရတော့လေမတက်နိုင်ဘူးလေမတင်ဘူးအရှင်းဆက်မအောင်ပေါ့ဒါပဲရှိတာလုံးလို့ရရင်လုံးလို့ရရင်ဆိုဒီခီးတဲ့အချင်းချင်းကတော့မလို့ဘူးဒါပေမဲ့တရင်တစ်ခုတော့ကျွန်တော်ကြားခဲ့တာပေါ့ကျွန်တော်တန်ငယ်ချင်းတွေပြောလို့ကတ်သွားထဲတာလို့တနာလို့တင်တာလို့အဲအဲ့မှာကျွန်တော် line ထဲမှာလည်းပြောနိုင်တော့ကြားလိုက်တယ်ဒါပေမဲ့အဲ့လိုမျိုးပတ်စံနေပါပြီပါသွားတာပေါ့လူသွားတယ်လို့ပုံနေရှိတယ်အဲ့လိုမျိုးဓာတ်ထုတ်ပြီးလူတာပါညောအဲ့လိုမျိုးပေါ့ကြားတော့ပေါ့ဒါပေမဲ့ကိုရဲတော့မကြုံဘူးပေါ့ညားတယ်ကျွန်တော်ညာဘက်ထွက်ရင်ပူညာဘက်ထွက်ရင်ပူတော်ဆိုးစီအမှန်ပြောရင်တော့ဒီကဲမိုင်းဆိုရင်ဒါပတ်ဝန်းကျင်ပါပဲဒီအကုန်ဒါလင်းထိုင်ပေါ့လို့ရှိတယ်။ညာဘက်ကျရင်လူဆိုးလားလူကောင်းလားဆိုတော့ကျွန်တော်မသိဘူး။သူတို့တားရင်ကျွန်တော်တင်ဒီလူကဟိုတခုခုလှုပ်လာတာလားမလှုပ်လာတာဆိုကိုယ်ကမသိဘူးလေ။ဒီတော့ကိုယ်သူတို့တားရင်ကိုယ်ကတင်ရမယ်။ညာဘက်ဆိုရင်ဘလို့တင်လဲဘာလို့တင်လဲဆိုတော့ကားမရှိတော့ဘူး။ကားမရှိတော့တဲ့ကြောင့်သူတို့သွားမှလည်းဟိုသူတို့ပြန်ကျင်းတယ်ပြန်ရမယ့်ခီးကတစ်ဆင့်စီးရမှနှစ်ဆင့်စီးရမှလားမသိဘူး။အဲ့အရာကိုကဟိုကိုချင်းစားတာပေါ့နော်ဟိုအဲသူညာဩဒီဘယ်လိုပဲဖြစ်ဖြစ်သူတို့တိုင်းတိုင်းညာမှာကိုတင်နေလိုက်ညာဘက်ဆိုရင်ကျွန်တော်တို့ line မှာတော့ကပိုင်းနိုင်ဆိုတာမရှိဘူးဘာဖြစ်လို့ဆိုတော့ကျွန်တော် line ကဘယ်လိုပြောမလဲဆိုတော့ဟိုအပေါ် line ဖြစ်တဲ့ကြောင့်လူခီးတဲ့တန့်တာပေါ့ခီးရတန့်တဲ့ကြောင့်အဲ့လိုမျိုးလူရက်တာမျိုးအဲ့လိုမျိုးနှိုက်တာပါမျိုးမျိုးတော့မကြုံဘူးပေါ့မှောင်ပြီးတော့မှောင်ပြီးဆိုတော့ကျွန်တော်ဟိုအဲကျွန်တော်ကမီးနှစင်းရှိတယ်ကွာเออเออแล้วตรุไนกะละปုံสันมันลงเนี่ยจนย้ายมีจนต้องลงอ่ะย้ายมีต้องมีแล้วดิโซไลฟ์ภွင့်ได้ขายได้ตะแกไนกะละตะแกคลับยောက်เนี่ยปုံสันอยู่อ่ะดังนั้นจนไอ้มีก็ไม่ต้องมีอกชื่อเนี่ยมีอกภွင့်ไปได้ดูเน้มาถ่ายกุนซี้ปုံสันอยู่มั้ยล่ะจนตะขายย้ายอ่ะไอ้โหลมีดิเป้ไอ้นอกตะลงไปอยู่ตรงมาไอ้โหลจนภွင့်ไปเนี่ยภွင့်ไปแล้วอ่ะไอ้โหลนี่มวยป่ะเนาะไอ้โหลนี่เนเน่เลิกตาป่ะမွေးရရင်အကြာကြီးတော့မခံဘူးပေါ့ဗျာအဲ့လိုမျိုးဟိုတစ်ခေါက်တစ်ခါနှစ်ခေါက်တစ်ခါအဲ့လိုပုံမှန်လေးတော့အဲ့လိုအမွှေးစီဖြန့်ပြရတော့ကျွန်တော်ဒါဘယ်လိုလဲကျွန်တော်ငါဟိုဘယ်လိုပြောမလဲသူများကမောင်းတာပေါ့ကျွန်တော်တော့ချိန်လုံးဖွင့်လာဆိုတော့ကျွန်တော်အခုကစောင်းရောက်တဲ့အတွက်ကြောင့်ဟိုညာပိုင်းဆိုရင်တော့ပိတ်တော့နေငယ်ပိုင်းရောက်တော့တောက်ချောက်ဖွင့်လာရင်တော့မပြေတဲ့မပြေဘူးဆိုတာမဟုတ်ပါဘူးဘယ်လိုပြောမလဲကတ်ချောင်းနေဖြစ်တယ်ကြက်တယ်ဖြစ်တယ်ပေါ့ဒါတော့တောက်ချောက်တော့ကျွန်တော်ဖွင့်ပေးအာဒီကောက်ချစ်လေးချစ်တယ်ပေါ့နော်ကျွန်တော်ဆိုရင်ကျွန်တော်နောက်ပိတ်လေးပဲကျွန်တော်ယူတာပေါ့နော်ကျွန်တော်ဆိုရင်13.9နဲ့ကျွန်တော်ဆို92အဆင်ပြေတော့ဗျာသူတို့တော့အဆင်ပြေတာပေါ့နော်ဟိုစီးပွားရှာတဲ့လူတယောက်တော့ဒါမှဒီထိုင်ကုန်မျိုးတွေအဆင်မပြေဘူးဟိုဘာဖြစ်လို့လဲဆိုတော့သူတို့ခီးတယ်သူတို့ထိုင်ရတာလဲဇင်တကြိုင်နဲ့ထိုင်လို့ရတယ်လေအရှုပ်ကားလေးဆိုရင်တော့ဒီလိုခုံမျိုးတွေတော့မရှိဘူးအဲဒါကျွန်တော်တို့ဒါဟိုဘာဖြစ်လို့ဆိုတော့ဒါဟွန်တိုင်းoriginal ထိုင်ကုန်လေးပေါ့ဒါ။ပြန်ပါ။အဲဒီလူလေးပဲကျွန်တော်ဆောက်ပေါ့ဆက်ရှစ်ဆက်ပြီလေအဲ့ဒါမှမသွားမှာပဲကျွန်တော်တော့ဟိုကျွန်တော်ကားလေးကိုလမ်းကြုံရင်းလဲစီးပေးပါဘောနော်။ဘယ်လိုပြောမလဲဆိုတော့ဟိုပျော်မဆူမရှိသွားခဲ့ရင်လဲနားလေခွန်းလို့ပေးပါဘော။ကျွန်တော်ကတော့ဟို YBA 13မီတာ A line မှာကျွန်တော်မောင်းနေတယ်ဘောနော်။ကျွန်တော် meter 2 family မှာပဲကျွန်တော်မောင်းနေပါလေဆက်လက်လဲ meter A line meter 2 family မှာပဲကျွန်တော်ဆက်ပြီးပဲမောင်းနေပါပဲ။ကျွန်တော်တို့ meter A lineရဲ့မိသားစုကဘယ်လိုပြောရမလဲဆိုကျွန်တော်တို့ဟိုထပ်ပြီးဒီထက်ကျွန်တော်ဒီကားလေးဒီကားတစ်စီးမှမဟုတ်ပါဘူးကျွန်တော်မိသားကြီးလိုက်มาလဲကားကြီးဒီလိုအဲကွန်ဘက်တွေလည်းအများကြီးရှိတော့ဘူးเนาะဝင်တေးရောက်ကောင်းတဲ့ဝင်ဆောင်မှုအများကြီးလဲလုပ်ဖို့ကျွန်တော်တို့အများကြီးစီစဉ်ထားတယ်ဗောနော်အဲအဲ့လိုမျိုးဘုလိုမျိုးဟိုကျွန်တော်ကားလေးဟိုလမ်းကြုံလို့စီးပဲဖြစ်ဖြစ်မကြုံွားလေးပဲဖြစ်စီဗောနော်တကယ်လို့ကျွန်တော်ဝင်ဆောင်မှုညံ့ခဲ့တာလို့ဘာဖြစ်ညာဆိုလဲလူပြောပေါ့နော်အဲဘလိုအပ်ချက်လေးတွေပေါ့အဲလေးလိုအပ်ချက်ဘလိုလေးရှိရဲ့ကြာပဲပြောပြပါလို့ဘာဖြစ်လို့ကျွန်တော်အမြဲတမ်းအဆင်ပြေဘက်ကပဲအမြဲတမ်းရှိမှာပါလို့သူတို့စိတ်ချမ်းတာကိုစိတ်ချမ်းတာလို့